အခုကတော့ပရမန်နီလို့တင်စားခေါ်ရတဲ့မိုးကုတ်မြို့ကိုကျွန်တော်ရောက်ရှိနေဖြစ်ပါတယ်။ဒီမြို့မှာဆိုရင်လက်ရှိလောလောဆယ်အား PSF TNA နဲ့ဒါတော်လိုင်းတပ်ဖွဲ့တွေပူးပေါင်းပြီးတော့ထိတ်ချုပ်ထားတဲ့နေမြေလေးဖြစ်ပါတယ်။ဆိုတော့ဒီမိုးကုတ်ထဲဝင်ရောက်ပြီးတော့တို့နေမြေတွေထိတ်ချုပ်ထားတဲ့အခြေအနေနဲ့ပတ်သက်ပြီးတော့ကျွန်တော်နဲ့အတူတွားရောက်ပြီးတော့လေ့လာကြည့်ရအောင်ပါ။ပရမန်နီလို့တင်စားခေါ်ကြတဲ့မန္တလေးတိုင်းမိုးကုတ်မြို့ကိုတန်းတက်မတော် PSF TNA နဲ့ပူးပေါင်းတက်တို့ထိတ်ချုပ်လိုက်ပြီးနောက်တုံးပက်ကြာမှာမကုတ်မြို့ရဲ့နေဝင်နေဖြစ်ပါလေ။မကုတ်မြို့မှာအုတ်ချိုးရဲ့ရန်ရရလေပတ်နိုင်ဖို့ PSF TNA ကစတင်ကောင်းတွေပေါ်နေပြီးမြို့တွင်းကမူရီစေဝါ30တူတွေနဲ့နေဖောက်ထင်းတူတွေကို PSF TNA ရဲ့ရဲတပ်ဖွဲ့ကလိုက်လံဖမ်းဆီးနေပါလေ။လက်ရှိမြို့တွင်းမှာဒေသခံတွေပုံမှန်သွားလာနေကြပြီးဒေသခံတစ်ဝက်လောက်တာနေရပြန်လာကြတာကိုတွေ့မြင်ရပြီးမြို့တွေထဲကစည်းဆိုင်များပြားလဲပိတ်ထားကြဆဲရှိတာကိုတွေ့ရပါလေ။မိုးကုတ်မြို့ကို TNA နဲ့ပူပေါင်းတပ်တွေထိန်းချုပ်လိုက်ပြီးနောက်ပိုင်းမန္တလေးကနေမိုးကုတ်ဘက်တို့ကွန်ပီစီတင်နေခွင့်ကိုစီကောင်စီတပ်ဘက်ကပိတ်ထားတာကြောင့်မိုးကုတ်မြို့မှာကွန်ပီစီတွေစမလန်ဈေးနဲ့တက်နေပါလေ။စီကောင်စီရဲ့ကန့်သက်ပိတ်ပင်မှုတွေကြောင့်ဒေသခံတွေကကွန်ပီစီတွေကိုမပိန်မိုင်းလုံးနဲ့ကြောင်မဲမြို့တွေမှာဝယ်ယူနေကြရပါလေ။လက်ရှိမိုးကုတ်မြို့မှာစားစီတပိတ်တာကို3000ကျပ်စံတအိတ်ကို2000ကျပ်ဝင်းကျင်နဲ့73စီတလီတာကို13000ဝင်းကျင်ကျပ်ထိဈေးပေါက်နေပြီးချားကုန်ပစ္စည်းတွေလည်းဈေးအဆမတန်မြင့်တက်နေပါတယ်။လက်ရှိမှာကြောက်လုပ်ငန်းတွေလည်း TNA ကပိတ်ထားတာကြောင့်ခြေခံလူတန်းစားတွေအတွက်စားဝတ်နေရအတွက်အခက်အခဲဖြစ်စေတယ်လို့မုံကုတ်မြို့ခံမြို့သမီးတူကပြောပါတယ်။ဘူးဝမ်ဖြစ်ဘူးအခုဆိုနင်းနေဖွင့်ပြီးမုံမွေးကဖွင့်ပြီးဒီဘက်ဖွင့်ပြီးနင်းနေတက်တာအရင်တော့ကလမ်းနဲ့လမ်းပစ္စည်းရမန္တလေးလမ်းနဲ့ဒီဘက်လမ်းနဲ့ကုန်ပစ်ဆိုတော့တည်ပြီးတယ်ဘာလို့စားမလဲမုံကုတ်မှာတည်ပြီးတယ်အခုနင်းနေဖွင့်ပြီးနင်းနေအတက်နဲ့နင်းနေဆူဆောင်လာတယ်မုံမီတလာတော့ရာဟင်းဒီဟင်းကြော်တယ်နော်မိုင်းလုံးကနင်းနေဖွင့်နေနင်းနေဆောင်တယ်အရင်ကမိုင်းလုံးနဲ့ဖွင့်မန်တင်းဖွင့်ဒီဘက်ကဖွင့်ဆိုမုတ်ကမှလည်းတေတော့မှာအားလုံးဘူးမှမနေနိုင်တော့တအားချက်သေးတယ်ဒုက္ခဖြစ်နေတာအဲ့ဒါပြင်စီကောင်စီတပ်ကတော်လင်းရာစုတွေတိမ့်ပိုက်ထားတဲ့မြို့တွေမှာလေနဲ့ဘုံကျဲတိုက်ခိုက်မှုတွေဆက်တိုက်လုပ်နေတာကြောင့်ဒေသခံတွေစိုးရိမ်နေကြပါတယ်မိုးကုတ်မြို့ကိုပြီးခဲ့တဲ့ဇွန်လ25ရက်နေ့မှာစတင်တိုက်ခိုက်ခဲ့ပြီးဇူလိုင်24ရက်နေ့မှာ TNA နဲ့ပူးပေါင်းတပ်တွေကအပြစ်သက်တိုက်ခိုက်သိမ်းပိုင်နိုင်ခဲ့တာဖြစ်ပါတယ်။မိုးကုတ်မြို့တိုက်ပွဲအတွင်းစစ်ကောင်စီတပ်ရဲ့လက်နက်ကြီးနဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်မျိုးသား14ဦးအမျိုးသမီး10ဦးနဲ့ကလေးငယ်9ဦးသေဆုံးခဲ့ပြီး59ဦးထပ်မံထိခိုက်ဒဏ်ရာရခဲ့ပါတယ်။စစ်တပ်ထိပ်ပိုင်းကားဆောင်ရာရှိတွေနဲ့၎င်းတို့နဲ့နှိစက်တဲ့ခရိုနီတွေနှစ်ပေါင်း10နဲ့ချီစုံမှုချေလက်ခဲ့တဲ့ပရမယမြေဟာအစ်စ်သက်အာနာသိမ့်ပြီးတုံးတဲ့အကြာမှာတော့တော်လိုင်းအင်အားစုတွေလက်ထဲရောက်ရှိလာခဲ့ပြီးဖြစ်ပါတယ်။ဒေသညာနှစ်ခုစစ်စေးဒုတိယလိုင်းအတွင်းစင်ကုမြို့ပြီးရင်မိုးကုတ်မြို့ဟာမန္တလေးတိုင်းအတွင်းတော်လိုင်းအင်အားစုတွေဒုတိယမြောက်မြို့ဖြစ်သိမ့်ပိုင်နိုင်ခဲ့တာဖြစ်ပါတယ်။လက်ရှိမှာတော့မန္တလေးမြို့ထဲကိုထုတ်ပေါင်းဝင်ရောက်နိုင်ဖို့မရေယာပသိမ်ကြီးနဲ့တပိတ်ချင်းမြို့တွေကစစ်ကောင်စီရဲ့တပ်စခန်းတွေကိုတော်လိုင်းအင်အားစုတွေဆက်လက်ထိုးစစ်ဆဲတိုက်ခိုက်နေပြီးတိုက်ပွဲတွေဆက်လက်ပြင်းထန်နေစေဖြစ်ပါတယ်ခင်ဗျာ။ကျွန်တော်ကမိုင်းနိုင်ပါ